Saya nak tidak karena kau baru tahu, sebenarnya jadi tahu. Jadi aja lah sebenarnya, punya aja lah sebenarnya, bintara lah sebenarnya, ini lah sebenarnya. Ada jadi tidak nak lihat ni, jadi sampai dia itu, tiba anaga, tiba berita, tiba olahraga, tiba pelita, tiba adana, saya nak tunggu mana dia itu. Jadi aja lah bintara, jadi sebenarnya dia. Punya aja lah dulu deh, bintara lah lekang lidah, punya lah lekang lidah. और जो सब ये ज्ञान दो सिद्ध के तो पांच दिखा रहा था खाना खोरे पांच दिखा रहा तो हमें भी दे पांच दिखा रहे तीन दिखा रहे सिद्ध होगा ये सब ये ज्ञान दो सिद्ध के तो टाइम में सी निया के खोरा खाना जारी जो तरह मने आ जा रहे दवा चला मत आओ ताला नहीं रे इधर दादा ना अम्मा जी ने ये ना ये दुनिया है संसार है ये सिर्फ तैयार ना रहा Dia ngala di mendedan terus dari sana rasa tidak sudi jauh, mati macam ni orang jujur. Dia ngala ni orang jujur ni ada kana ngala jujur kau. Jadi kana ngala jujur tu bawa ni, kana tidak jujur ya tak ada kalau ngala laro. Apa ini dunia ni? Itu orang ni tu kana le macam ni lo. Orang ni tu sini le jujur dia ni le. Ini kat nak ada dia le nak ikut dah. Jadi ngala mana lo? Makanya dia hebat, lincah deh. Saya meninggal cakap saja. Jadi ada juga orang dia lo, maka kanda ada tinggal. Aku lihat nak dengan tinggal aku ni sudah kanda aja porsi dia tu orang tinggal orang tinggal dia itu. Yang pernah itu kau. Kalau pernah itu, jadi kan nak dekat mana lagi antara ya. Ada orang kamu tu aku juga, aku rumah lihat ni mana lagi. Dia tu malah berdoa ada dekat dia asal dia berkali kali sini dekat dia le. तो जरूरी थोड़ा नदिया अभी का नदिया जाता है ना अपना अभी सिंधी नदिया में अकाउंट तो सीधा में से और दाले नदिया जाले तो वो सीधा दे तो वो ये दिया जाले फाड़ जाता है नदी जाले तो वो ये थोड़े फिरो सीधे में नदा तो दिया के तो आनी दे फिरो तो दाल वो ठीक जाए अभी में मचा सीधा फिर निने पे भी अन्य आज नो अकाउंट तो निना रे ये भी सीधे निना रे दाने ले लगा तो दाल वो सीधे ये अकाउंट तो सीधा टाइम भी बाहर ही फिर ना निना अभी तक तो दाल वो आने दे ये तो ठीक है ये जाना का दी वाले बड़े जाए तो रानी है ये भी तो आने तो बोली अरे ये भी ले तो जाने तो आए तो रानी में ले दो आप ये देखो अरे ये आए खाना खाना ठीक है देखो है खाना खाना ठीक है ले लो जी का मिया चलो आज ये भी तो रंगी लगे अमिया को ये भी बाबा बोले दादा मतलब में तो दिले मोह नहीं हो ये ना पूरे नीरे में नहीं कल में सिद्धि विज्ञान नो ये ना पूरे दिन में मत नहीं अभी ले आई पूरे दिन में पूरे ये दूसरी चीज़ है सिद्धि सिद्धवाई कांगी सिद्धवाई आरा सिद्धवाई ती सिद्धवाई यार पैसे ती आरा दिया अजंग लीजिए ने क्यों मिले ये नहीं जा ये तो जाने दिए पूरा नहीं हो ये भी तो भगवान को चापरा मत बोलो और खाना ना आज बुरी दुआ ही बारे अन्ना जाएगा दूर जा जाओ मैं खाना ना दुनिया नीचे वाले कहाँ नीचे बना ले नीचे बना तेरे नीचे बना तो मेरे मेरे एक जगह जाना तेरे जाना का अपना ये नीचे बना खाना ना अन्य ये चीज़ ना तेरे ही बारे में अन्ना ना जाएगा तो जाओ मैं चाह दो खाना यारो खाना थोड़े ही देरी जब जाता है ना लगी रहना भाई माँ तो खाना वो ना भी जी ले तो वो ना भी ना वही ना भी इधर खाना खिलाना ये मिस्टर के बाद कोई ये मिस्टर के बाद पाँव धरा कोई ये मिस्टर के बाद पाँव धरे न से के बाद पाँव कोरा होगा मुझे ना जाता सिर्फ पाँव ये ना खाना खिलाना वो ना तेरे देखिए सब ये के दाव पाँव धरा कोई दुनिया खाना खिलाना दुनिया तेरे देखिए सब ये के दाव पाँव धरा कोई ये सारे खाना खिला वो ना दुनिया में चीन है तेरे देखिए ना है सब ये आज सिद्ध है धोली भी पाँव धरा अपने सारे खाना कोई वो ना खाना सूरा जाओ सिद्धि चीज़ है ये भी आने से रवाज है सिद्धि आ रही सब ये आज सिद्ध है कि धोली भी पाँव सी धारा वो ना खाना कोई थी तो ये हुआ रो ऐसा ऐसे हुई धारे टाइम ये खाना दे का ये मिस्टर सिवा कोई ये खाना दे का ये भी गिरना से भी कोई ये खाना है दे का दुनिया से भी कोई ये सारे खाना है दे का जाओ गिरना दुनिया में चीन है सिर्फ ना दे कोई वो ना खाना जाओ सिर्फ जो भी आने से लगा कोई जो था खाना ना है दे का को और खाना ना है दे का तो नहीं लगे ये है दूल्हे नाली तो यार ये खाना भाग हो ले नहीं मेरे जो
ရုပ်နဲ့စိတ်နဲ့စိတ်ပေါင်းခေါ်ရတယ်ဒါဒီကနေ့တေးသေးပေါ့နော်ဟုတ်ကဲ့တေးသားတွေဝိညာဉ်ခန္ဓာကလို့ခေါ်ဝေဒနာစေတိခေါ်ပါတယ်ဒီပညာခန္ဓာလို့ခေါ်ပညာစေတိကိုခေါ်ပါတယ်သင်္ခါရခန္ဓာလို့ခေါ်ဝေဒနာပညာမှာကျင်းတဲ့စေတိငါးလို့ခေါ်ပါတယ်ဝေဒနာခန္ဓာလို့ခေါ်စေတိကိုပြောတဲ့အကျင့်တရား20ကဘာကိုခေါ်ပါတယ်ဟုတ်ပြီဒါခန္ဓာငါးရဲ့တေးတရားနာတွေပေါ့နော်ဟုတ်ကဲ့ဆရာဒီကနေ့ကအတူရဲ့ဒီလူပြောက်တဲ့မျက်နှာလေးတော့မောင်ဒီကနာမည်မလားနာမည်ပါဆရာအညီတော့ပါနော်ဟုတ်ကဲ့ဆရာမောင်ဒီကဗလိခေါ်ရဲဒဲရင်ခေါ်ရဲဒီပုတ်ကြဒါမောင်ဒီတော့ဒီလားဟုတ်ကဲ့ဆရာဒီမောင်ဒီကနာမည်ပုတ်ကြတာကမောင်ဒီရဲ့တရားကိုအထင်ကပ်ပေါ့နော်ဟုတ်ကဲ့ဆရာအခုလည်းဒီကခန္ဓာကဗလိခေါ်လဲအရင်မျိုးကခေါ်တာပေါ့ဝိညာဉ်ခန္ဓာလို့ခေါ်အဝိညာဉ်စိတ္တိခေါ်တာပေါ့ပညာခန္ဓာလို့ခေါ်ပညာစိတ္တိခေါ်တာပေါ့စေခါရခန္ဓာလို့ခေါ်တော့ဝိညာဉ်ပညာမှာကျင်းတဲ့စိတ္တိ50ခေါ်တာပေါ့ဝိညာဉ်ခန္ဓာလို့ခေါ်တော့စိတ္တိကိုအကျေတရား20ပါးခေါ်တာဟုတ်မလားဟုတ်ပါတယ်ဆရာဒီကခန္ဓာရဲ့တရားကိုတရားသားတွေခန္ဓာဆိုတော့အတိတ်ကလည်းဒီဘက်ခန္ဓာဆိုတော့ဒီဘက်ကရုပ်ခန္ဓာလားခန္ဓာကဘာခေါ်လဲပေါင်းစည်းတာတော့ပေါင်းစည်းတာပေါ့ဒါတွေပေါင်းထားတယ်ပြီးတော့ဘယ်နဲ့ပြောရုပ်စကားပြားတော့ပေါင်းရုပ်7မျိုးပြားနေတာပေါင်းတယ်လားဟုတ်ကဲ့ဆရာဟောဒီရုပ်27ပါး7မျိုးပြားဖြစ်တတ်တယ်လားဟုတ်ပါတယ်ဆရာအဲ့ဒါကြီးဒီကမှတ်တော့ဟောဒီတို့ဖြစ်နေတဲ့ရုပ်27ပါးကတမျိုးနဲ့ဖြစ်နေတာပုတ်ဘူး7မျိုးအချင်းဖြစ်တယ်မလားဟုတ်ပါတယ်ဆရာအတိတ်ကပြစ္ဆုတ်ပံကာလလုံးမနဲ့ဖြစ်ဒါဥပဒေဖြီးတယ်ဆိုရင်ဥပဒေလည်းဖြစ်လိုက်တာဖြီးလည်းဖြစ်လိုက်တာဒီလည်းဖြစ်တယ်မဟုတ်လားဟုတ်ကဲ့ဆရာဒီဥပဒေလည်းဖြစ်တာဒိဋ္ဌလည်းဖြစ်တာဖြစ်လားဖြစ်ပါတယ်ဆရာဒီတော့တခါရုပ်ချမ်းရုပ်မှုဟောလာဒီကလည်းဖြစ်တယ်သိက္ခာလည်းဖြစ်တယ်ဖြစ်လားဖြစ်ပါတယ်ဆရာဒီတော့အယုတ်အမြတ်ခိနာအနေအချင်းဖြစ်တယ်ပရိဒအနေအချင်းဖြစ်တယ်ဖြစ်လားဖြစ်ပါတယ်ဆရာလာយ៉ាងဒီအဝေးကြီးတဲ့ဒီလအာဇာနာအဝေးကြီးရဖြစ်တယ်ဖြစ်လားဖြစ်ပါတယ်ဆရာဒီလို27ပါးကိုဒီလိုဖြစ်နေတယ်ဖြစ်နေကြတော့လည်းအတောအထည်အနေအချင်းရှာဖို့ရတာလားမရပါဘူးသဘောလေးပေါ့နော်ဟုတ်ကဲ့ဒီအဲဒီရုပ်တရားပွားနေတာသဘောလေးတွေပွားနေတာဒါကြောင့်တို့ဒီရုပ်အခြေခံဖြစ်တဲ့ပတိယာဝတ္တိတော်ဝေနခဏယတ္တဩဇာဆိုတဲ့တလုံးနဲ့သဘောချင်ပြရမှတ်မိပြီလားမှတ်မိပါပြီသဘောလေးနော်ဟုတ်ကဲ့ဆရာဟာမဝိတ္တိတိအနေအချင်းအမှုအမွှားလေးမှာရှာဖို့ရရတော့တဲ့တရားဟုတ်ပါဘူးသဘောတရားလေးကြီးဒါကြောင့်ကအယုတ်နဲ့စီတယ်ပြောတယ်နော်ဟုတ်ကဲ့ဆရာဒါကြောင့်တတ်ချင်ကြတယ်အဲ့ဒီလိုပဲနောက်ကပိတ်ကြရတော့ဟောဒီကိုယ်ကောင်းကြီးတော့အတိတ်ရတယ်အဲ့ဒီကိုယ်ကောင်းခေါ်ထားတဲ့အကောင်ထိန်ကြီးပေါ်မှာခုနအဲ့ဒီနဲ့စီတယ်ဆိုတဲ့ရုပ်ရည်ကလေးတွေနာယုတ်ကလေးတွေနော်ဟုတ်ကဲ့ရုပ်ရည်ကလေးတွေဝေဒနာယုတ်ကလေးတွေပညာယုတ်ကလေးတွေသင်္ခါရယုတ်ကလေးတွေဝိညာဉ်ယုတ်ကလေးအယုတ်ညာညင်းနဲ့လက်ရပတ်ခံတဲ့အမျိုးတွေဖြစ်ဖြစ်နေတဲ့သဘာဝလေးနော်ဟုတ်ကဲ့ဒီလိုပြောတာအကောင်တွေမှာယောက်ျားမျိုးပုဂ္ဂိုလ်တော်ကြီးမှအပက်လေးကြမှတ်ဒီပါလားမှတ်ပါတယ်မှတ်လို့လည်းကြောက်တိုင်ပြီးတော့အဲ့ဒီကိုမှတ်တဲ့အတိုင်းအကောင်တွေယောက်ျားမျိုးပုဂ္ဂိုလ်တော်အပက်လေးကြသိလားမသိအောင်ဘာလို့ဒီနော်ဟုတ်ကဲ့ဒါပြည့်လည်းဘာမှရှိကြရဲ့ဝိတ္တိတိရှိနေရတယ်ငါဒါတွေရှိရဲဆိုတော့သဘောတွေတွားတယ်မလားဟုတ်ပါတယ်ဆရာအဲငါပြောတဲ့ဓာတ်ရှင်ကတွားနေအရင်ဒီလားသိပါတယ်ဆရာမြင်တော့ဒီအကောင်တွေမြင်နေပေါ့နော်ဟုတ်ကဲ့ဆရာပြီးတော့ဘာမှမရှိအဲ့ဒီတွားနေတဲ့သဘောလေးဒါပရမတ်သဘောလေးဒီအဲ့ဒီအမြင်လေးတွေမြင်လာမှသိလိမ့်ဒါပရမတ်မြင်ခေါ်နော်ဟုတ်ကဲ့ဒီလိုမှမဟုတ်လို့သိငါကြည့်ငါပြီးကြည့်အကောင်တွေယောက်ျားမင်းကပုဂ္ဂိုလ်တော်အတုံးလုံးအဖက်အမောမအယေကဝိတ္တိပစ္စည်းတွေအနေအချင်းအကောင်တွေအနေအချင်းမြင်နေတဲ့ကာလပတ်လုံးဒါပြည့်ရနေခေါ်နော်ဟုတ်ကဲ့ဆရာအဲ့ဒီပြည့်ရနေဆိုတဲ့အမှန်ကတော့တက်ကတိတန်းတန်းနေတယ်တဲ့မိစ္ဆာအယူခေါ်အယူမှားအမြင်မှားအပိမှားခေါ်ဟုတ်ကဲ့လားဟုတ်ကဲ့ဆရာအဲ့ဒီအယူမှားအမြင်မှားအပိမှားနဲ့ပြေရဆိုတာအတယ်လေးကသူ့ကိုထိနေတက်ရနော်ဟုတ်ကဲ့ဆရာဒါကြောင့်တောင်မြောက်ဖေးဖေးအလီလီတော့မိမိယဉ်ကျေးတဲ့အနေအချင်းကိုးစားထားတဲ့အာသိယာလေးကိုးစားကြည့်ဒီအာသိယာမှအပေမကြောက်မတားနိုင်နော်ဟုတ်ကဲ့အခုလိုအញ្ញမညာဆိုတဲ့သမာဓိပညာရမှဒီအပေကြီးကတကယ်အေးတော်တားနိုင်ရဲ့ဒီကြိမ်ကြီးပြီးတော့ယူတာပေးကြတာဒါတရားဆက်ဆံပြောတော့မြတ်စွာဘုရားနဲ့တိုက်အားပြောပါတယ်တကားပေါ့နော်ဟုတ်ကဲ့ဒါကြောင့်စိတ်သားစိတ်သမီးတို့ဒီမိစ္ဆာအမြင်မိစ္ဆာအယူဆိုတဲ့အယူမှအမြင်မှကြီးကိုကြောက်အောင်ကြီးထားကြအမြင်မှမြင်လားဟုတ်ကဲ့လားဟုတ်ကဲ့အမြင်မှမြင်လားဆိုတော့ခုနပုဂ္ဂိုလ်တော်ကအကောင်အထည်အနေနဲ့မမြင်ရပါနဲ့ပုဂ္ဂိုလ်တော်အကောင်အထည်နဲ့မမြင်ပါနဲ့ပရမတ်အနေနဲ့မြင်ရဒါဘောရကပြတ်တကကြီးရဲ့နော်ဟုတ်ကဲ့ဆိုအဲ့ဒီပရမတ်အနေနဲ့မြင်လိုက်ဆိုတာသမာဓိဉာဏ်ခေါ်လို့ပါနော်ဟုတ်ကဲ့အဲ့ဒီအမြင်ဉာဏ်နဲ့ဒုတိယမြင်လဲမြင်ရောအပေလေးကလည်းလုံးလုံးတရားလေးတခါပြပါတယ်ဝမ်းသာကြမကောင်းလားကောင်းပါလေဆရာဒီအပေလေးကငါစိတ်ဆက်လက်ဆက်ရင်ကြည့်ရည်ဘယ်တော့မှမလားတော့ဘူးကျအဲ့ဒီခံဝင်ချက်များကိုယ့်ကိုယ်ကိုတစ်သက်နဲ့တကူရှားကြည့်လားဒီအသိဉာဏ်အချင်းကဘယ်နေရာနဲ့ကျေနိုင်တဲ့အားထားကြရှိတယ်လို့ရှားကြည့်ဒီကရှားကြည့်ဒီကြည့်တဲ့အားကိုရတော့မလေးလေးဒီကြည့်တဲ့အားကိုရတော့မလေးလေးနော်ဟုတ်ကဲ့ဆရာဒီကနေကြတာသိတယ်ပြိဋ္ဌာန်ကြတယ်လူလေးကြီးခါမှာကြောက်ရတာကတမျိုးပြေးပြီးဆိုတဲ့နေရာမှာကြောက်အောင်လားအပေရလာတော့ဆက်ရကြီးရဆိုတဲ့သိကြီးကြောက်ရမကင်းတာတမျိုးအဲ့လိုကြောက်ချင်းလန့်ခြင်းသိရင်အမြင်လေးနဲ့တီးရီပြေးလာဆိုမှဒီလူကဆောက်ရမရပါဘူးငါကမှအားထားကြမရှိရတဲ့ကြားတဲ့
ဒီစိုက်ကြရင်တေးရင်းနဲ့ပြေးရင်အပေလေးကဟုတ်လာတယ်နော်ဟုတ်ကဲ့စိုက်ကြရင်တေးရင်းတရားပဲနဲ့ရဲရဲရောနဲ့ဒီငင်းငင်းတေးလေးရရလေနိုင်တဲ့အသိဉာဏ်နဲ့နော်ဟုတ်ကဲ့ဆိုဘုရားကလည်းပြေးသွားတဲ့အားထားလိုက်တဲ့အသိဉာဏ်ကြီးတို့ရပြီအခါပြကိုရမြတ်ကပြေးချမှားသွားတယ်ဘာလို့ပရမအနုကြီးကိုယထာပိတကြကြနတ်နတ်မှန်မှန်ကန်ကန်နဲ့မြင်မလားရှိမှသမာဓိဉာဏ်ကြီးရတယ်အဲ့ဒီအမြင်မှန်ဉာဏ်ရတဲ့အချိန်ကစစိတ်သားစိတ်သမီးတို့အပယ်လေးကလုံးလုံးလျားလျားတကားသိအပယ်တန်လာပြီးငါတို့အတွက်မဟုတ်လောကခန်းလျှောက်သွားနော်ဟုတ်ကဲ့ဆိုသမတအားထားလိုက်တဲ့အသိဉာဏ်ပါလို့ဒါကြောင့်ဒီဘုပတိတက်ကရှာတဲ့တလုံးချင်းအားထားလိုက်တဲ့ကြည်ကြည်လိုက်တဲ့ဆိုတဲ့အသိဉာဏ်လေးတွေတစစနဲ့ပြေးပြေးလာလို့အခုတော့ဒီလိုအသိဉာဏ်လေးတွေနည်းနည်းကြီးထွားလာပါတော့နော်ဟုတ်ကဲ့ဆိုတလုံးရတယ်တလုံးရတယ်သိစ္စာကြီးရအများကြီးရတယ်ဆိုဆွေရမရှိပါဒါပတိတတ်တဲ့တို့တာဝန်နဲ့ပြောခဲ့ပေါ့ပတိတတ်တလုံးကြက်ကြက်ကနားလေးနဲ့အပေလေးကတခါပိတ်တယ်ဟုတ်လားဟုတ်ကဲ့ဆိုဒါတလုံးနဲ့ဒါတင်ရပြောတာဟုတ်မြတ်စွာဘုရားကိုရမြခေါ်ရတဲ့ဒေသနာအစ်အခုတော့လာရင်ခန္ဓာငါးရုပ်နဲ့နှစ်ပါးပေါင်းပြီးဖြစ်ပေါ်နေတဲ့ခန္ဓာငါးရခန္ဓာငါးပါးကိုရုပ်နဲ့နှစ်ပါးပေါင်းထားတာဟုတ်လားဟုတ်ကဲ့ဆိုဒါကြောင့်ရုပ်နဲ့နှစ်ပါးပေါင်းလိုက်တဲ့ဆိုလှုပ်ရှားတဲ့အမူအရာဓာတ်လေးပေါ်လာစိတ်ဓာတ်ရဲ့လှုပ်ရှားတာဒီစိတ်တွေပဲနာနေနေပြောတော့လှုပ်ရှားမှုအမူအရာတွေပေါ်လာတယ်အဲ့ဒီအမူအရာတွေလှုပ်ရှားတဲ့အမူအရာတွေပေါ်လာတယ်ဒီလိုကြီးအယူမှားလေဘာလို့မှလှုပ်ရှားတဲ့အချိန်ကစပြီးတော့ဒါလူဒါယောက်ျားဒါမိန်းမဒါပုဂ္ဂိုလ်ဒါသရဝဒါသိရဲ့ကျက်နဲ့ဒါနတ်ကျမပုဂ္ဂိုလ်တော်အရင်ပုဂ္ဂလကအတ္တကြီးဆိုတော့အကြီးပိုးပြီးတော့ကျေတယ်ယုံကြည်နော်ဟုတ်ကဲ့ဆရာဘာဖြစ်လို့လှုပ်ရှားတဲ့အမူအရာတွေပေါ်လာတော့ပြင်းကျင်နေတဲ့တီးသွားတယ်တီးလာတယ်ငါသွားတယ်ငါလာတယ်ငါထိုင်နေငါထဖြစ်လာတော့နော်ဟုတ်ကဲ့ဆရာရုပ်နဲ့နှစ်ပါးပေါင်းကမှပြေးပြီးဘာဖြစ်လို့ရုပ်နဲ့နှစ်ပါးပေါင်းနဲ့နေနေမှမနေသေးဘူးလှုပ်ရှားတဲ့အမူအရာတွေပေါ်လှုပ်ရှားတဲ့အမူအရာပေါ်လေပုဂ္ဂလကအတ္တကြီးပုဂ္ဂိုလ်တော်ဆိုတော့ယုံကြည်တွေပေါ့ဒီလိုဖြစ်လာဖြစ်ရပါလေဖြစ်လာဒါကြောင့်ဆိုးတဲ့ပြေးဆိုးတဲ့အတိလေးလို့မှားလိုက်တဲ့အတိဒါကြောင့်အဲ့လိုမှားတယ်ဆိုတဲ့အသိဉာဏ်တရားကြီးသူအခါပြကိုရမြတ်ကဒီစေနဲ့ငါဝါချာမြတ်ကာလပတ်လုံးပြိဋိဘမချာမြတ်ကာလပတ်လုံးပေါ့ကွယ်ဒီဆရာမရေသွားတယ်တတိတုနဲ့အဆက်မပြတ်ပေါ်ကြတယ်မူတဲ့ဒေသနာဘာလဲဆိုတော့အတ္တပုဒ်ခြင်းဆိုတော့ပညာမျက်စိမရှိတဲ့အတ္တပုဒ်ခြင်းကိုမျက်စိဖွင့်ပြီးနည်းနည်းအမှားကြီးရဲ့နည်းနည်းကြီးကအမှားကြီးရဲ့နည်းနည်းသိကအမှားကြီးရဲ့နော်ဟုတ်ကဲ့ဆရာအဲ့ဒီအမှားကြီးငါဘုရားကလည်းပြင်ပေးမယ်ဆိုတော့ပြင်ပေးတယ်အဲ့ဒီမှာစံတဲ့အချိန်ကြီးကိုရောနဲ့နားတယ်ကြည့်ပါဟုတ်ကဲ့လားဟုတ်ကဲ့ဆရာဒါပြင်ပေးတဲ့သဘောကြီးဘာဖြစ်လို့အမှားကြီးပြင်ပေးအမှားမြင်လာအောင်အမှားမြင်လိုက်သံဃာထောက်တရားရမယ်ကိုရောနဲ့သိသံဃာထောက်တရားရဆိုအပေတင်းတဲ့တကယ်အေးကြလို့ဖြစ်လူရနှက်ပါဆိုတာကတော့ရုပ်တရားချင်းမညာဘုရားမရလို့နိဗ္ဗာန်မရဘူးထားဖို့ပေါ့လူလောကနတ်လောကပြန်ပြီးတော့ဖြစ်ကြတယ်ဆိုလို့ချင်းသာသနာနဲ့အဆက်မပြတ်ပြည့်သေးတော့ပြောရတယ်ဆရာသာသနာနဲ့အဆက်မပြတ်ပြည့်နေဒီတရားကြီးတစ်ချိန်မသိတစ်ချိန်သိဒီတရားကြီးတရားနဲ့ဒီတစ်ချိန်ရတစ်ချိန်ရညှို့လို့ရှိတယ်အတက်တန်ဒီအပေလေးကနဲ့လာသွားလို့ရှိရင်ဘယ်ဖြစ်အောင်သာသနာနဲ့ကျင်းတယ်ဆိုတာအပိုင်းခြားမရှိဘူးတဲ့ဟုတ်ကဲ့လားဟုတ်ပါတယ်ဆရာအပေလေးကသွားဆိုတာတိရစ္ဆာန်ကရှာသွားလို့ရှိရင်ဟိုအဝိဇ္ဇဒိဋ္ဌိရှိမှာဟိုလိုက်ကျင်ကုံသွားကြံကြည့်အဝိဇ္ဇကြဒီတော့မှဒဇရနဲ့ပြန်တက်နော်ဟုတ်ကဲ့ဆရာတက်တယ်နဲ့ခြေလိုက်တာဒဇရနဲ့ခြေလိုက်တို့တိရစ္ဆာန်လောကအပေလေးကတိရစ္ဆာန်ဘုံတော့တို့မြင်တော့ခွေးတွေသွားလို့တကယ်အတက်မရှိအောင်တယ်မှတ်တယ်ဟုတ်နဲ့အောက်ဒဇရနဲ့ဆက်သွားတော့ဘယ်လိုရှိတာလဲဒဇရခြေသွားလိုက်တာမာကြီးနေရကြတော့အတိုင်းချက်ပမာဏကိုမပြတ်တော့ခြေပြားရှင်းလိုက်သေးပါလေဆရာတိုက်တယ်အဲ့ဒီမာကြီးနေရမတော်ချက်ရောက်သွားရင်ဒဇရနဲ့ရောက်သွားရင်အပေလေးကလာတဲ့ပုဂ္ဂိုလ်လည်းဒဇရနဲ့ရောက်တာပါပဲကွာနော်ဟုတ်ကဲ့ဆရာမနာပါဘူးအဲ့ဒီအရင်ကြီးနဲ့ရောက်နေမှာပြန်ဒီလောကနာလောကကြားရဖို့ခဲနေလားခဲပါလေဆရာဒီလောကနာလောကကြားရဖို့ခဲလို့ရှိရင်ဒီလူလောကနာလောကကြီးမှာအရာအစီအစဉ်ပြည့်နေတဲ့ပြည့်ကိုမခဲဘူးလားခက်ပါလေပြည့်ကိုဆက်လို့ရှိရင်ဒီတိုက်တော်သံဃာထောက်တရားရဖို့မခဲဘူးလားခက်ပါလေအမှန်ကြောက်ကြကောင်းနော်ဟုတ်ကဲ့ဒါကြောင့်သမဏအရေးကြီးတယ်ဆိုတော့အောက်တန်တရာတောင်းတဲ့ဆိုကောင်းတယ်ဆိုတော့ဘုရားပြိဿကြိတ်တာအပူရည်ပြီးတော့အပေလေးကပြီးတော့အောက်တန်တရာကြီးမလဲပါစေနဲ့ဒီအောက်တန်တရာဆိုတဲ့အပေလေးကလုံးဝတခါပိတ်ပေးလိုက်ရင်ဒီလူကြီးတန်တရာမှာသက်သာရသွားတယ်ခေါ်နော်ဟုတ်ကဲ့ဆရာခါပါတရားရသွားပြီတန်တရာသက်သာရသွားပြီတနည်းတန်တရာမနစ်လို့တော့ဘူးမနစ်မွန်းတော့ဘူးတဲ့ဟုတ်ကဲ့လားဟုတ်ကဲ့ဆရာဘာလို့ကောင်းတာအတိတ်ကလာရရှိတယ်ဆိုတော့လူတဲ့နှက်တဲ့ပြင်မာတဲ့ဒီတော့လူလာရဲဆိုတော့သာသနာနဲ့မကြာပြည့်တယ်ပြည့်တော့ဒီတရားကြီးတရားမြတ်မကြာခဏရနိုင်တယ်တဲ့ပြေလို့ကြည့်တယ်ပေါ့နော်ဟုတ်ကဲ့ဆရာဒါနဲ့ဒီ
ဒီကနေ့ကြည့်ရဒီပြောက်သေးတာနေတော့ဒါလောက်ပဲလားဆိုတော့ဟုတ်ပါဘူးတဲ့အမှန်ကတော့ဒါကအောက်ဆုံးအနေအချင်းအစိမ့်နဲ့ပြည့်ပြအောက်ဆုံးတော့ပြအပေလေးကလုံးလုံးလေးရတကားပိတ်နေစိတ်သာကြနော်ဟုတ်ကဲ့ဒါလေးကမဟုတ်သေးပါဘူးလက်ညာဖူညာနဲ့အများဆုံးရတယ်ရတော့မယ်ဒီပုဂ္ဂိုလ်နော်ဟုတ်ကဲ့ဒါပြီးလို့ဒီညာအမြင်ကြီးတမားလေးတွေညာအမြင်မြင်တဲ့ဒီသိရတဲ့အချိန်ကကြာတယ်အရိယာလောင်းလို့ခေါ်တာပေါ့နော်ဟုတ်ကဲ့အရိယာဖြစ်တဲ့ပုဂ္ဂိုလ်တဲ့ဒါကြောင့်ဒီပုဂ္ဂိုလ်ပုတ္တိရင်ဖြစ်တော့လေအရိယာ7ပါးရည်တဲ့ညီတဲ့တပါးအပါဝင်ဖြစ်တယ်ကွာနော်ဟုတ်ကဲ့ဒီဒါကြောင့်အရိယာ7ပါးငါပြောလိုက်ညီကြရလားအဲ့ဒီအရိယာ7ပါးရည်တဲ့အထက်မှာပုတ္တိရင်ပုဂ္ဂိုလ်တပါးပါဒီနေ့ကတော့မဲရပြီးဆရာကြီးပုဂ္ဂိုလ်ညီတဲ့အဲဒီပုတ္တိရင်လို့ဆိုတော့အခုပြောတဲ့သမာဓိပညာအမြင်မှရတဲ့ပုဂ္ဂိုလ်ကြီးခေါ်တယ်နော်ဟုတ်ကဲ့အဲ့ဒါအရိယာတွင်နဲ့ဝင်နေပြီဒါပြီးလို့ဒီကဘူးမရတယ်တော်တော်ကြာရမယ်ပုဂ္ဂိုလ်ဒီလားဟုတ်ပါတယ်ဆရာလွဲမှာလားမလွဲအောင်မလွဲကောင်းတဲ့ဒီပုဂ္ဂိုလ်ကြီးနော်ဟုတ်ကဲ့ဆရာဒါလည်းဒီဌာနကြီးကြာကြတော့လည်းပဲဒီကပြန်ဒီဌာနကြီးနဲ့ပြအာရဏကြီးနဲ့ပြဓာတ်ကြီးနဲ့ပြပဋိစ္စသမုပ္ပါကြီးနဲ့ပြဝေဒနာပရိယေနဲ့ကိုယ်နဲ့သူတို့နဲ့ပြသွားတာဘာလို့ကိုပြရလဲဆိုတော့အမှန်ကယုံနာနှစ်ပါးကတည်းရှိတယ်အကြောင်းတရားအကျိုးတရားနှစ်ပါးကရှိတယ်ပုဂ္ဂိုလ်တရားမရှိဒီလိုနော်ဟုတ်ကဲ့ဆရာပုဂ္ဂိုလ်တရားလုံးဝမရှိယုံနာနှစ်ပါးလားရှိတယ်အကြောင်းတရားအကျိုးတရားနှစ်ပါးလားရှိတယ်ဒီအသိသိကြလို့ဆိုတော့ခန္ဓာနည်းနဲ့ပြည့်ပြလိုက်အာရဏနည်းနဲ့ပြည့်ပြလိုက်ဓာတ်နည်းနဲ့ပြည့်ပြလိုက်ပဋိစ္စသမုပ္ပါနည်းနဲ့ပြည့်တယ်ဒီပြနော်ဟုတ်ကဲ့ဆရာဒါကြောင့်ဒီနည်းနဲ့ပြလက်ကခွာတယ်ဆိုတဲ့အခါကတော့ပါတယ်ကြီးတယ်ဒါကိုခန္ဓာနည်းနဲ့ပြတယ်တော့ဒီလိုကြီးဟိုးနောင်ကရုပ်ဓာတ်စစ်သားပြတဲ့အခါတော့လက်ကတစ်ခါခွာလိုက်ပေါ့နော်ဟုတ်ကဲ့ဆရာစိတ်စေတသိက်နန္တရားနှစ်ပါးပေါင်းကြတဲ့ခါတော့ပုဂ္ဂိုလ်တရားမရှိတဲ့အကြောင်းလက်ကခါတော့ပေါ့နော်ဟုတ်ကဲ့ဆရာမရှိတော့မရှိပါဘူးအဲ့ဒီမရှိတဲ့ယုတ်တရားနန္တရားလုံးဝလက်ကမရှိတဲ့ပုဂ္ဂိုလ်တရားမရှိတဲ့ယုတ်တရားနန္တရားနှစ်ပါးပေါင်းစပ်ခန္ဓာ900လို့ဖြစ်လာကြတော့ပုဂ္ဂိုလ်တရားရှိမှာလားမရှိပါဘူးမရှိတဲ့တရားချင်းပေါက်တာနော်ဟုတ်ကဲ့ဒီဒါကြီးတဲ့ရှင်းတဲ့ရှင်းလင်းတဲ့လျောက်ဆိုပြီးတော့ဒီခန္ဓာ900ယုတ်နာ200ပေါင်းစပ်ပြီးတော့ခန္ဓာ900ဖြစ်ပုံတစ်ပါးပါလိဒါလေးတွေကြာကြာနဲ့ဥပမာဥပမေရနဲ့နိုင်ရှိပြီးပြမယ်တချို့တော့အရှင်ရဲ့အမြင်ရဲ့အရာဖြစ်မိမိကိုယ်ကြီးမိမိခန္ဓာချင်း၎င်းအပြင်မိမိဖြစ်နေတဲ့ယုတ်နာနှစ်ပါးကိုဘယ်လိုထင်လဲငါရှိတဲ့ဒီနေ့ရှိတဲ့သင်္ချာရှိတဲ့ယုတ်တရားကြီးဒီအမေမွေးတဲ့ဒီနေ့ဒီလိုထင်ကိုကနော်ဟုတ်ကဲ့ဆရာငါရှိနေတဲ့စိတ်တရားလေးဒီသိတတ်တဲ့ဆိုတဲ့စိတ်စေတသိက်ဆိုတဲ့နံတရားလေးဒီအမေမွေးတဲ့ဒီနေ့ဒီတိုင်းရှိတယ်ဒီလိုထင်ရင်ထင်လားထင်ပါတယ်ဆရာအဲ့လိုအထင်နဲ့အယူမှားတွေလည်းလောက်ရပြင်းစင်သွားအောင်ခန္ဓာငါးပါးပေါင်းစပ်ပြီးဖြစ်ပေါ်လာတဲ့သဘာဝကြီးပုဂ္ဂိုလ်တရားလုံးဝမဟုတ်ပါလားဆိုတဲ့အသိဉာဏ်တွေလည်းပေါ်ထွက်လာနော်ဟုတ်ကဲ့ဆရာဒါကြောင့်ဒီခန္ဓာငါးပါးရဲ့မနိညာကပြထားတဲ့ခန္ဓာခေါ်လို့ပြီးခန္ဓာဆိုတာပြီးခေါ်လို့ဆက်တော့အပေါင်းစီခေါ်တယ်ဟုတ်လားဟုတ်ပါတယ်ဆရာအဲ့ဒါလေးတွေကြည့်ပြီးတဲ့နောက်ပိုင်းမှာတခါဒီခန္ဓာငါးပါးမြတ်စွာဘုရားကိုရောကသင်္ကြန်မြင်လေဖြစ်ဖြစ်အကျိုးပါဆိုပြီးတော့နမူနာပုံစံဥပမာအားဖြင့်ဟောတဲ့အခါကိုနော်ဟုတ်ကဲ့ဆရာဒီတော့သူဝေးထားတဲ့စာအုပ်လေးတွေလေ့လာထားပါလို့ငါလည်းတိုက်တွန်းထားပါတယ်တချို့လည်းလေ့လာပါတယ်တချို့လည်းအမှုရမှာပဲဒီမှာတချို့လည်းရထားတဲ့စနစ်ပုံတွေကထုတ်ပြလာပြောတာပါမလုပ်ကြဘူးလုပ်ကောင်းနော်အမှန်တမ်းတဲ့တရားတွေဒီပိဋကခေါင်းရင်ခေါင်းပြန်ဖြတ်ရောင်ရည်ဒီမောတင်းကာဗွန်လေးပါလေးတွင်းနေတွင်းမကြမ်းကြဓာတ်လေးအာရုံခါလေးမျက်နှာလှည့်ပြီးရင်တဲ့အဲ့ဒါမွန်မြတ်တဲ့ကြည့်ရဖြစ်ပါနော်ဟုတ်ကဲ့ဆရာအဲ့ဒါတပိဋကတရားကြီးငါတို့ပြင်ငါဆိုတဲ့တတ္တဝါတွေသံဃာဝိတ္တကလူကျအောင်ပြေတင်တော်မူတဲ့လက်နဲ့တောင်းပြီးတော့တရားသုံးပါဝင်စားတော်မူတဲ့ခန္ဓာ၅ပါးပါလားလို့သိတဲ့လူပါနော်ဟုတ်ကဲ့ဆရာဒီလားရဲ့ဝိရဒသာသိတဲ့ကြားထားတာကဒီတဲ့ခန္ဓာကြီးဒီဘက်နဲ့ဒီဒီလားဟုတ်ပါရဲ့ဆရာဝိရณခန္ဓာကြီးရေဘက်နဲ့ဒီဒီရဲ့ခန္ဓာကြီးတန်ရက်နဲ့ဒီသင်္ခါရခန္ဓာကြီးငပြောရင်းနဲ့ဒီဝိညာဉ်နဲ့ခန္ဓာကြီးမျက်စိနဲ့ဒီဒီလားဟုတ်ကဲ့ဆရာမှန်ပါပြီမှန်ပြီလားဒီတဲ့ဒီတဲ့ခန္ဓာဘာလဲဒီတဲ့ခန္ဓာရေဘက်နဲ့ဒီဟုတ်ပြီဝိညာဉ်ခန္ဓာရက်ဘူးရေထဲနဲ့ဒီညက်ခန္ဓာဒီတန်ရနဲ့ဒီရင်ခါရခန္ဓာမပြောရတဲ့ဒီညက်ခန္ဓာမျက်နဲ့ဒီဟုတ်ဆက်ဖြစ်တော့ဒီတဲ့ခန္ဓာရေနဲ့ဒီရေနဲ့ခန္ဓာရေနဲ့ဒီညက်ခန္ဓာတန်ရနဲ့ဒီရင်ခါရခန္ဓာမပြောရတဲ့ဒီညက်ခန္ဓာမျက်နဲ့ဒီဟုတ်မှတ်ပြီမှတ်မိလားဒီဒါလေးလည်းမှတ်တာဒါဒုက္ခဖြစ်တဲ့တရားတွေပေါ့နော်ဟုတ်ကဲ့ဆရာဒုက္ခဖြစ်နေတဲ့ခန္ဓာ၅ပါးတရားဆိုတာဒါတွေရုပ်ရဲ့ဝေဒနာရဲ့ပညာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့သူတို့ပြောရုပ်ရဲ့ဝေဒနာရဲ့ပညာရဲ့သင်္ခါရဝိညာဉ်ရဲ့ဒီ၅ပါးတော့တရားတွေဒုက္ခအမြဲတည်းဖြစ်နေတယ်
ဒါခန္ဓာငါးပါးဖြစ်တဲ့ကောနော်ဟုတ်ကဲ့ဆရာအဲဒီဒီတရားငါးပါးလည်းအဖြစ်လို့ရတာဒါပြေတယ်မဟုတ်တယ်မို့လားဟုတ်ပါတယ်ဆရာလှုပ်သေးရဲ့မလှုပ်ပါဘူးလှုပ်ဟောဒီတရားငါးပါးရှိတယ်မလားပြိဿသွားလာနေတယ်ဒါကြောင့်တမိမပုဂ္ဂိုလ်တော်သမုတ်ကြီးတယ်ဟုတ်တော့ပုဂ္ဂိုလ်ကြီးတယ်အဲ့ဒါတို့အရေးကြီးဖြစ်နေတဲ့၎င်းရုပ်ဝေဒနာပညာသင်္ခါရဝိညာဉ်ဆိုတဲ့တရားငါးပါးသူခန္ဓာနဲ့သူဥပမာနဲ့ဟာပြီးတော့ပြတယ်ဒီတဲ့ခန္ဓာကဘာခေါ်လို့ရုပ်နဲ့ဆက်ရှိပါအပေါင်းရှိဒီတဲ့ခန္ဓာနော်ဟုတ်ကဲ့ဆရာဒါကြောင့်ဒီတဲ့ခန္ဓာဒီဝိပရာတိဝိပပုဋ္ဌသောတိဝေဒနာခန္ဓာတိဝေဒနာပုဋ္ဌသောတိဣမိနာနေနပြင်းခန္ဓာဒီနာအထောဝိရိတဘောခန္ဓာဝိညာဉ်ခန္ဓာဒီတဲ့ခန္ဓာဒီတဲ့ခန္ဓာဟူဒီကဝိပရာတိဝိပပုဋ္ဌသောရုပ်အပေါင်းရုပ်အရှိကိုခေါ်ဝေဒနာခန္ဓာဒီဝေဒနာခန္ဓာဟူသောဝေဒနာခန္ဓာဝေဒနာပုဋ္ဌသောဝေဒနာအရှိကိုခေါ်ဣတိဣမိနာနေနဤဝေမိယဖြင့်ပြင်းခန္ဓာဒီနာပြင်းခန္ဓာအစရှိပြီးအထောနဲ့ကိုဝိရိတဘောပြရတယ်ပြင်းခန္ဓာလည်းဒီတိုင်းပဲတဲ့ဒီတဲ့ခန္ဓာအစကြီးဝိပရာတိဝိပပုဋ္ဌသောတိဒီတဲ့ခန္ဓာရုပ်အရှိရုပ်အပေါင်းကိုဒီတဲ့ခန္ဓာလို့ခေါ်တယ်ဝေဒနာခန္ဓာကြောင့်ဒီလိုပါပဲတဲ့ဝေဒနာအရှိအပေါင်းကိုဝေဒနာခန္ဓာခေါ်တယ်ပြင်းခန္ဓာကြောင့်ပြင်းခန္ဓာဒီနာအထောဝိရိတဘောပြင်းခန္ဓာဒီနာပြင်းခန္ဓာအစရှိပြီးအထောနဲ့ကိုဝိရိတဘောပြလိုက်ဆိုတော့အာရိဒရာနဲ့ပြင်းခန္ဓာရဲ့သင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာသုံးပါးလုံးဒီလိုက်ဟောပြင်းခန္ဓာလည်းဒီစေတပါအပေါင်းအရှိသင်္ခါရခန္ဓာလည်းစေတပါအပေါင်းအရှိဝိညာဉ်နဲ့ခန္ဓာလည်းစေတပါအပေါင်းအရှိဟုတ်လားဟုတ်ကဲ့ဆိုခန္ဓာဆိုတာဒါပဲဒီပြတိုင်းကောက်လာပြီးဒီခန္ဓာငါးပါးမြတ်စွာဘုရားပြတော်မြတ်ကဒီဒီငါးလူကသင်္ကြန်မြင်လို့ဒါရှိချင်းအကျိုးပါလို့ဥပမာတင်စားရသင်ကြားအောင်ပြတော်မူတဲ့နေရာကြတော့ဒီဘက်ခန္ဓာပါနဲ့ဒီရေပြည့်နဲ့ပြီးတယ်ဟုတ်လားဟုတ်ကဲ့ဆရာခိနသိဉ္ဇမရူပံဒီဘက်ဒီဘက်ခန္ဓာဒီခိနသိဉ္ဇမရေပြည့်ရဲ့ဥပမာရှိဒီဘက်ခန္ဓာကရေနဲ့ပြီးတယ်ဒီခိနသိဉ္ဇမလို့ဒီဘက်ခန္ဓာရေနဲ့ပြီးတော်မူတဲ့ဒေသနာဘုရားကဘယ်ဟောတယ်သိငါမြေကနာနော်ဟုတ်ကဲ့ဆရာတတိယလက်ဆိုတဲ့ကိုရမြတ်သိငါမြေကနာမှာတရေသုံးတော်မူတဲ့အခါသိငါမြေတင်းကပြီးရှင်းလာတဲ့ရေမှာရောဂါကြီးပါလာကြတဲ့ရေစိတ်ကရေစိတ်ခိုင်းရေစိတ်မြင်ဘူးလားမြင်မရတယ်မြင်ဘူးလေဟုတ်ကဲ့ကြီးလေးငယ်ငယ်တို့ကခါလေးကနေပြီးတော့ရေစိတ်အဆိုင်တဲ့အတုံးလို့အဖဲရင်တော့ဟောဒါရီယာသိမြင်ပြီးတဲ့အတုံးလို့အဖဲဝိသုပ္ပစီတွေလိုပဲအခိုင်မှာအဖြစ်တာနဲ့ပြည့်စုံနေတယ်လို့မသိတဲ့လူကိုတို့ထင်းပေါ့နော်ဟုတ်ကဲ့ဆရာဒီလိုပဲထင်တာလေဒါပေမဲ့ဘုရားအထက်ကမြေတင်းညောလာတဲ့ရေစိတ်တွေကိုလက်ကျင်းတော်မူတဲ့စိတ်သားတို့ဟောဒီကျင်းကမြေတင်းမှာညောလာတဲ့ရေစိတ်ရေစိတ်တွေမြင်ရမြင်ပါဗျာဒီအဲ့ဒီရေစိတ်ရေစိတ်တွေဟာမြင်တဲ့သဘာဝကြည့်လိုက်တော့အတုံးလုံးခဲပြီတကယ်ပဲခိုင်မာတဲ့အနှစ်သာရနဲ့ပြည့်စုံတဲ့အတုံးလုံးခဲပြီပတ်ကြတယ်ဒါပဲလို့အဲ့ဒီရေစိတ်ခဲသင်တဲ့အတိုင်းခိုင်မာတဲ့အနှစ်သာရနဲ့ပြည့်စုံတဲ့အတုံးလုံးအခဲတွေလားလို့ဆယ်ပြီးတိုင်းွယ်ကြည့်တဲ့အခါကျမိမိဆယ်လို့အနှစ်သာရအတုံးလုံးဆယ်ဘာမှမရှိဖြစ်မရှိအောင်တိုင်းရကြည့်ရကြည့်ရတယ်ဖြစ်ကြည့်တယ်ပဲနဲ့ကြောက်ကြပါလေကြောက်ကြတယ်လားဟုတ်ကဲ့အေးဘာလို့ရှိနော်ဟုတ်ကဲ့အေးဒါပြီးတော့ဘာလို့ရှိဒါပြီးအမြင်ကတော့အတုံးလုံးဆယ်မြင်မလို့လားမြင်လို့ရတယ်မြင်နေတယ်ဒီတမာလေးရဲ့ဖြစ်သားတွေဖြစ်သားတွေမှာဖြစ်ပေါ်နေတဲ့ရုပ်တရားပေါ်ထားတဲ့ဒီသက်ခံတစ်ဆက်ပါတော့ရုပ်တရားတွေတစ်ဆက်တစ်မျိုးအဖြစ်ဖြစ်ပေါ်နေတဲ့ရုပ်တရားတွေနော်ဟုတ်ကဲ့ကြည့်လိုက်တော့အဲ့ဒီရုပ်တရားတွေဒီပါလို့ဖြစ်နေတဲ့သဘာဝကြီးကြည့်လိုက်တော့အကောင်အထည်တွေမြင်တယ်ကြောက်ကြမိမာတွေမြင်တယ်ပုဂ္ဂိုလ်တရားတွေမြင်တယ်အထီးပြဆန္ဒတွေမြင်တယ်အတုံးအလုံးအထည်တွေမြင်တယ်တောတောင်ကြီးတွေသမုဒ္ဒရာတွေမြင်တယ်မြင်လားမြင်ပါလေဆရာဒီလိုပါနော်ဟုတ်ကဲ့ဆရာဒါတွေမြင်တယ်ဒါမြင်တော့ဒီပညာမဲ့ကြီးလုံးဝမရှိတဲ့အတ္တပုဒ်ကြီးနဲ့မြင်တဲ့တကယ်မှတ်ကြည့်လိုက်တကယ်ပဲမှတ်ပါလေတကယ်မှတ်အကောင်တွေမြင်တဲ့အကောင်တွေရှိတယ်ပဲကြောက်ကြမိကမြင်တဲ့ကြောက်ကြမိကရှိတယ်ပဲဒါမှမလားဟုတ်ကဲ့ဆရာအကောင်တွေအထီးပြဆန္ဒနဲ့ဝိသုပ္ပစီနေရာပြအတုံးလုံးတဲ့အကောင်တွေရှိရပဲလို့ဒီလိုပဲသင်တော့သင်ပါလေဆရာသင်တဲ့အတိုင်းကသွားတိုင်ကြည့်တော့သင်ကလေးများအကောင်တွေဝိသုပ္ပစီနေရှိသလားမရှိပါဘူးသွားကြည့်တော့မတွေ့ဘူးလားမတွေ့ပါဘူးဒီလိုပဲလူကြောက်သွားကြတာလူတွေဒါပုဂ္ဂိုလ်ပဲဒါတော်ပဲဒါအကောင်တွေပဲလို့ဒီကကျဲနေတော့အဲ့ဒီဒါလူရဲ့အကောင်တွေပဲလို့ကျဲနေတဲ့တက်ကြွကန်ကြည့်တော့အကောင်တွေပြီမတွေ့ရဘူးဒါဒီသဘောလေးကတွေ့ပါလေကြီးတယ်ကြီးတယ်ဒါကြီးတယ်ဘယ်လိုတိုက်ချပြီးတော့အေးနေခွဲနေ
慢点，啊对，有的是吧？对呀，虽然那就是虽然。啊对，慢点，真的是，你说对了，哎，你说对了，你看虽然对了，都不听那个地方，哎，那多少个哪有的话哎，第一个你们说出来。啊对，先生那个，我感觉了啊对，啊对。在，对不对啊？哦，都可以呀。你不提倡对了，对吧？这些，好吧对了，好吧这些。这个推荐来了，我讲，因为不提倡对了，对吧这些？没对了不提倡，不推荐来，但没人理解的是吧？好对了，没好吧这些，没人理解了，理解，没知道这些，这个啥子不理解的了，好这些，这个来个不来个不。好吧，是吧？好个是，咱那边没有去那个的不提价的，啊，那边的不打包，就是啊，好个是，是不是啦？好吧的是，那上个年呢，2年的好个啦，没好吧是，啊，你那不提价个年了，哦，老公，老家啊，这个不对劲，或者太不对劲，这哪年呢？哪年了？他把套你家，收音，对，我他把套你家了，不套，不加入，他都不加入，收音的，啊嘞，啊嘞，收音的，这个人呀，很好的，咱们厉害，都看看机上看的，这个我那个去了吧？这个离了嘛的，今天在那个去了吧？你啦，你嘛那个，你那大都，我那家吧，我那家，你那家了，好这些，他们咱离了，咱回来了，就搬下去，你个，你把你那了，最后你那完，哦，老家。你那个前面那好比家里的活那个领导推理就搬下你说把你那家是不会他过来干的，是不是呢？所以咱那你和你搬上那今天对了，好这些。你要叫他公安第一就对了，他对我们就对，但历史来了，用几年的1年呢，俺你那历来了。你那边离开不了不了，俺赶紧的，我赶紧的离开了，没对了是，啊对了，不推这个对了，不推这对了，好给，还找到明个的，明个的，你这个，真的吧，真的了，好给，啊，大家离开俺你那后面推了就搬下你那，把你那，登山咱那你那，搬成那几年了，好给是，他就你那了，我那是，我赶紧的不推价，啊，好给是，这后来就是没怕，后来就是怕过来，登山搬成那几年之后了，好给是，今年那不了，好办的是。anh đi mà đi lối để đi đi mà ở nhà, nó không có gì, ta đi cái gì mà, aku ni nak jalan dengan orang ni nak umma dia sudah dia tak lagi, sih dia, so dia ni lah, dia dah long kiri, jadi tu anh dah nak jadi ni, kalau ngaji dia sudah sini dah keluar kan juga, anh dah tu lah, betul tak? Sih dia buat lah, không có gì, kita boleh mana sih bo, bawa mesti lah, ni nak sih bo, không có gì, ni nakဒါရဲ့အတုံးလုံးနဲ့မြင်တဲ့အတိုင်းပဲအနှစ်သာရှိတယ်ဒီချင်းနေဘယ်လိုမလားဟုတ်ကဲ့ဆရာမင်းတို့လည်းဒီလူတွေနေနဲ့ယောက်ျားမိန်းမနေနဲ့ပုဂ္ဂိုလ်တွေနေနဲ့ဆိုတော့မြင်တဲ့အတိုင်းလည်းအတုံးလုံးအထက်အကောင်အထက်အကြည့်ပြတန်တန်ကြီးတွေထိုင်မာတဲ့အနှစ်အလားနဲ့ရှိလိမ့်မယ်လို့မသိဘူးလားသိပါလေဆရာခင်းတဲ့သွားကြည့်တော့အနှစ်အလားနဲ့ရှိတာမသိရဘူးဟာတွေ့သွားကြည့်တော့ပတိတက်ကတွေ့တာပတိတက်ကမင်းပြည့်တဲ့ပတိတက်ကအတုံးလုံးအထက်အနှစ်သာနဲ့ရှိသလားမရှိပါဘူးဟာရှိတယ်သဘောလားရှိတာသဘောရှိတယ်လားဟုတ်ကဲ့ဟာသဘောမာရတဲ့ဘောပြောတဲ့ဘောကဒါလည်းရှိတယ်လားဟုတ်ကဲ့ဆရာအတုံးလုံးထဲတာရှိပေါ့မရှိပါဘူးအကောင်းဆုံးရှိပေါ့မရှိပါဘူးတိတိကျကျမရှိပေါ့မရှိပါဘူးအေးအဲ့ဒါလေးတွေပြန်ပြန်စဉ်းစားတဲ့အခါကျဒုလူကြီးကဒါလေးတွေနားလေဟောတို့ပြင်းပြလေးတက်နေတယ်ဆိုတဲ့အနေပုတ်ဘူးငါတို့ညာနဲ့ကိုမြင်နေတာကတို့ဒီရက်တိကအမြင်လေးမှားလို့စိတ်ကလည်းအယူတွေအသိတွေမှားလို့မှားတယ်မှားနေတယ်
man yes in it, in a yes in a good idea. Maria, Lee, account a chair, what did you see? You know, a TV and I don't know a care, you don't like how it's in there. When I give it in a book, you will let me know, don't know, you know. I don't know, okay, I heard I give it a little bit of black and the power of the I couldn't have really a man. Leader, I got it, name I book with account minute. Now, I mean, I got me a book with account receipt out of what I do. Account limited, I got me my limited, he got a period. Now, how great, but he got a time, about how would it be the Bible? He got a body. How about it? I have all number of young that he got with young and the thing that he got. There is what other people, materials, and the other people, materials, how about it? How great, hey, I agree on the but you're not very good at my attack. It is very impossible. Mamma materials, see on the tower, how great. You don't mind the money by account of Sarah, Mayao, Saudi. Now you're good at your you will carry a similar and near and the other. I don't know a carry a similar and near and the other. Remember, I feel like they are paid and total you did make like a reality. Look, a single period. Yaja may not book with the academic account of TVS. Yeah, can I about it? Material, thinking of the whole river, no? How great, a whole lot of leaves, he's not bound to do. See there, material, material. I mean, it is not. You let a trilogy, no? How great. See that, not like it. Lantana, you get a mother. What I knew that it's a place, I knew that time, I knew that Tanya, Daja, Ain, Daja, John, Daja, here. What I got, Daja, Mima. What I got, Khalid, Hala, how goes that? The people get Malaysia, Mamma Dara, that Plantan has been a thing of Mamma Dara. How about it? It's very well for the Plantan being about the other sea of the Silla, materials, see the Biaho, no? How goes that? If you are looking at it, Dama see the Biaho. That's my opinion. You know, let's go to that station here, found them up, and near down the sea. How about it? He got a letter that Piliana. In the letter, you tell you think I need to get there, you need to let it in Jordan. So that is how you get there, you need to see. The video page, I don't want to tell you, and you're not a good in the Britain. So let that you tell you, I can't balance you, and hear that. How about it? How about it? And lift Mara, and hear that balance you. You know what's about it? So that is, is that a man with city, the first about you that you behind. You get a few about you that you get. And you know, you did in the way. You did in the way. I think a man of few is legally preaching. Kenya and then Kenya got what you have. You have to go away when I can get all that side that. But I will be playing people are 40 years. I got 10 pounds. And they like to do. Monsieur also, see you. I see, how great it is. All I see it. You know that you see it. The Jibat and I you know that it's my job. Say that, say me the man, Rita, say to Sedari, Rita, Jibat and I thought that you have to say that, say me the man. You will be a CEO to the man. Hala, how great it is. Kalau ada 300 bulan tempoh Kena, Tino, Lita, Rewa, Ewa, Ritanti, Lita, Clara, Dia, Clara, Ada, Clara, Wirina, Lita, Dewa. Apa nama sahaja kawan? Kena, Tino, Yulisan, Yulisan, Lita, Rewa, Lita, Lewa, Mesir, Bidalin, Di. Ewa, Di, Bidalin, Ritanti, Yulisan, Kota, Nasib, Kepada, Yuliadi. Lita Clara, Dia Clara, Ada Clara, Wirina.
Mesa Lara, Dia Lara, Atta Lara, Tinsi the Deer, Mesa Mura. And may Allah Lola, Tinsi the Taya Vidalian. They are here to that Mesa. Mesa Taya. Mesa Lara, Mia, Napida Wasa. Lara. And Mesa Tingle. And Mesa Tingle. Kalmare, a dear Lana Student, no? Forget it. That is, Idama, we are better at Grena. If you get an idea, you did a thing of your head. You did a lower Jamia, you got a lower Jamia, you get an idea, Mesa Clara. Can you mean to the Mesa? Clara, a hippo, huh? Forget it. Mesa, Clara, Mesa, New Clara, a hip. So, the Maligano, a hip, Yamarita, Talidia Clara, and nearly zero. A hit with the car, Tamale quarter, a hit. Mara the good Tamale Piani, a nearly Piani. Tell you, a hit with the Tamale Piano. A hit of me. Real. But you did it. They are good with the money, Real. You know his kids, Hoggerson. Oh, Daddy do. You are doing a hit of me there. Hoggerson. See you, Hobby. A hit. A Talidia Clara, Real. Hoggerson. Every Clara is a nearly. Tamale. Arabano, Hoggerson. I admit the Tamale, a bigger Nayo, a bigger general. I was big one. Bigger United, a junior one. They are big one. Otherwise, a general, Hoggerson. I say a big one, I got bigger than a material, the beginning and memory of Higo, Hoggerson. Yeah, a car, Hoggerson. I admit it. So, Mara Bedala, Mara to the Grabe, admitted Tamali Piandara. Had a Tamali Piandara, admitted the Grabe, Tamali, a bigger cat, 10 miles ago. Now, in that year, I did Magini Zedo, a telling Melody. She got the phone, Sila, Tajiro, Hoggerson. The Para, Pala Piandara, a hit. Hoggerson. Tamali did it, admitted the Mali of Jangama, I did Magini. The boy of the Gila, how about it? Here, a tea, a car, a law, a cafe, you pay a member, a hit for it, and to call on him. Call on it. Here, a value, a cafe, a dinner, a nebula, a nickel. And the clever for it, a little bowl. Bowl, a bowl, the little one. And a dear, a dinner, a necklace, a dinner, the update. A dear, I hear that book. A dear, I hear it for no, Hoggerson. Dear, I hear it for a dinner, a dividend of purpose and Lila, the mayor. Mara, a hear for it, a hear for a direct daytime, Lama, a direct daytime, no, Hoggerson. Hello, Mara, Balibu, Tamali Jano, a nature of our story. Maybe a Kayet of our, Kayet of our. A hit for a leaf, no? Hoggerson. And just bigger calendar, Mara, Kayet of Robula, Hobaraka. But then again, a Kayet of Robo, no? Hoggerson. They can be Lara Tige, then they can be Lara Tige. That's Lara Tige, Kayet, Magin Matin, Kayet, the Robian Lara, Hoggerson. How do you have it? Here are you, Mesa Lara, Tia Lara, Ada Lara, Willa, Mesa Lara, Mira, who done it. You will tell you, Mesa Lara, the whole. You will tell you, Mesa Lara, the whole. Tina, Pino, Mesa Lara. Tina, Pino, you will tell you, Mesa Lara. Kayero, and Mesa Lara, Noah, Pacific, Viva, and Lee. Restandi, Vivekana Kore, Jediadi, Mesa Lara, Tia Lara, Atta Lara, Willa, Mesa Lara, Masijan, Tia Lara, Masijan, Ada Lara, Masijan. Lagas Lara, Pacific, a figure, Mesa Lara, Dua, Admit Naya, Kaimado, Kaimero, and Mesa Lara. Yes, we darling, take that Mesa. Tina, you return. Paranati. Mestiao, Kagero, Hoggerson. Or they have been limit a little regular, no? Hoggerson. Let me let a one hill. They have been at the sea down the Chilayan, at the big Chilayan. Chilayan, a very easy day, I don't really let you tell you. But you didn't believe that I don't really tell you, Kaimara, very soon I will get in this. It is a good thing that you get an idea, you have the Pidana, you really want, Chilago, Minado.
အတုံးလို့အထက်အကောင်အထက်ယောက်ျားမိန်းမပုဂ္ဂိုလ်တော်ကောင်းတဲ့လက်နဲ့ကိုယ်နဲ့ကြီးနဲ့ဟုတ်လားဟုတ်ကဲ့ကြာဒီလိုဖြစ်လာလေတဲ့ဒီစိတ်မြင်နေပါပဲဒါကြီးအဲ့ဒီအတုံးလို့အကောင်အထက်မဟုတ်ထားတဲ့ဘာသာကပြည့်နေတဲ့ရုပ်ကိုဒီလိုချေးမှကြည့်ကြမှာတစ်ခုတစ်ခုဆွဲလာမှာလိစ္ဆာသာရလိစ္ဆာအနေရခိုင်ရင်းနေတဲ့သာရနဲ့ရှိကြလားသိမရှိအောင်ဒီဟာသာရဒီဟာအနေရမဖြစ်မရင်လုံးဝမပြောင်းမလဲနဲ့ညဲနေတဲ့အနှစ်သာရနဲ့ရှိကြလားသိလားမရှိအောင်အတ္တသာရအတုအလုံးအခဲအကောင်အခဲအထူပြတ်ဆန္ဒဆိုတဲ့အနေရခိုင်ရင်းနေတဲ့သဘောနဲ့ရှိကြလားသိမရှိအောင်ဒီဒါကြောင့်ဒီဟာဒီတန်တိလိစ္ဆာသာရဒီဟာသာရအတ္တသာရဝိရိဟေနလိစ္ဆာရပြီးတော့ဟုတ်တန်းဒီပါလေဝိပန္တိရုပ်နဲ့ဆက်စစ်တာခေါ်ထားတဲ့ဒီသက်ခန္ဓာဒီတဲ့ရုပ်တရားဒီလိစ္ဆာသာရဒုရသာရအတ္တသာရဝိရိနာလိစ္ဆာသာရဒုရသာရအတ္တသာရမှာပြည့်စုံပါလေဖြစ်လိစ္ဆာရမေယအနှစ်သာရလုံးဝပြည့်စုံပြီးပြီးပါလေဘုဒ္ဓလိစ္ဆာအနှစ်သာရခိုင်မာတဲ့အနှစ်သာရဘာလို့ရှားရနော်ဟုတ်ကဲ့ဆာမြဲနေလို့ဆိုတဲ့လိစ္ဆာအနေရတဲ့အနှစ်သာရရှားရမပြေမကြက်မပြေမကြည့်ရနေတဲ့ဒီရသာရဆိုတဲ့အနေအချင်းအနှစ်သာရကြားရအကောင်အထည်အတုံးလုံးအတ္တခေါ်တဲ့အနေအချင်းခိုင်ရတဲ့သဘာဝအနှစ်သာရဘာရှားရကဲမရပါဘူးမရဘူးဒါရေစိတ်လည်းမိတ္တာရပဲတဲ့ဒါရချင်းစိတ်တဲ့တရားခေါ်နော်ဟုတ်ကဲ့ဆရာဒီဘက်ကလည်းခေါ်တယ်ရုပ်ကြားပြီးမိတ္တာရပဲအနှစ်သာချင်းစိတ်တဲ့တရားပဲမတူးလားသိရတယ်ဆရာသိရနော်ဟုတ်ကဲ့ဆရာအဲ့ဒါလည်းဒီစိတ်တရားမိစ္ဆာကပုဒ္ဒါကအတ္တကမိစ္ဆာကညဲတယ်ဆိုတဲ့အနှစ်ကကျင်းစိတ်တယ်ဆိုတာဘယ်လိုသဘောလဲဘယ်လိုသဘောရမလို့မနေ့ကပြတဲ့သဘာဝအဲဒီလိုနည်းနည်းပြည်ထားတော့ဒီကျင်တဲ့အကျင်ကတော့ဖြစ်ရင်လက္ခဏာတွေမှာပြရတယ်ရုပ်ကျင်တဲ့ခန္ဓာကြီးပြည့်အောင်ဆိုပြီးတော့ဝိသုအစဉ်ကိုဝန်းပြီးပြင်ပေးတာအလွယ်ဆုံးကြီးနဲ့ဆိုတော့ဝိသုလည်းပေါ့နော်ဟုတ်ကဲ့ဆရာအခုတော့ဝိသုတင်ကလည်းရောက်မှရောက်မယ်ဒါကြည့်ဒီထဲမှာတော်တော်လေးဇိုးရရအတရားကြီးလည်းနားလည်လို့ရအောင်ဆိုတော့ဒီလိစ္ဆာနဲ့ပြည့်စုံပြီးထွက်ခဲ့ပြီးတော့ငါဒီလက်ဒီခန္ဓာငါးပါးရဲ့ပြည့်စုံပြပေးပါတယ်ဒါလေးတွေနည်းနည်းလေ့လာပြီးပါဒီတော့ဒီဘက်ခန္ဓာပြောလို့တရားကြီးလိစ္ဆာကလည်းပြည့်စုံနေတယ်လိစ္ဆာသာရဆိုတာလိစ္ဆာမရှိဘူးလို့ဆိုလိစ္ဆာမရှိတော့လိစ္ဆာဟုတ်လားဟုတ်ပါတယ်ဆရာလိစ္ဆာရနော်ဟုတ်ကဲ့ဆရာအနိစ္စမမြဲတာပါဒီဟုတ်ဒါလိစ္ဆာကမရှိဘူးဆိုအနိစ္စတရားကြီးရမြဲရတယ်ဆရာမြဲတဲ့အနှစ်သာရမရှိဘူးဆိုမြဲတဲ့အနှစ်သာရမရှိရအောင်ဘယ်လိုလဲပြည့်နေကြလဲလို့ဒီမေးနော်ဟုတ်ကဲ့ဆရာအဲ့လိုများပြည့်နေကြလေဒီလိုမရိယာငါပြတော့တဲ့သဘာဝကြည့်ကြည့်တော့ဟောဒီရုပ်ကြနဲ့စိတ်ကစဖြစ်လာတဲ့ဥဒ္ဒတီးခြင်းနဲ့ခဏခဏလေးဖြစ်လာလားဖြစ်လာပါလေဖြစ်ပြဲတရုံးကြဒါတခါဖြစ်ပြဲတရုံးကြတယ်နော်ဟုတ်ကဲ့ဆရာတရုံးကြတဲ့ငါတို့ဖြစ်တယ်လားဖြစ်ပါလေအဲ့ဒါဖြစ်ပြပေါ့ဟုတ်လားဟုတ်ကဲ့ဆရာဒါတရုံးဖြစ်လာတယ်ဒီတရုံးအကျော်လိုက်နဲ့ဒီလိုလေလို့ပြောတော့အဲ့ဒါကြာလဲဆိုတော့ဒီကြာတာဒီမပြည့်သေးနဲ့ဒီရတဲ့အချိန်ကကြာလို့ဖြစ်ဘူးတဲ့နော်ဟုတ်ကဲ့ဆရာအစက်ကအပေါင်းလက္ခဏာအဖြစ်မှတ်လိုက်ရင်တော့ပမာဏပြကြရှိတယ်ဒီလိုကြလားလူရောကလည်းမနေ့ကငါပြထားလို့ခဏဆိုတဲ့စကားရဲ့အငြိဒီလိုခဏငယ်သိမ့်ချက်ခဏလည်းအငြိဟုတ်လားဟုတ်ပါရဲ့ဆရာဘယ်လိုလဲနော်မခဏဆိုဒီခဏကြီးရဲ့အချင်းလားအချင်းရဟိုတလားငါသိလိုက်တယ်ခဏဘူးလားခဏပါပဲဟိုဒီခဏလည်းပြောကြတာပေါ့ဟုတ်ကဲ့ဆရာဒါတောင်းတခါကြီးလည်းတစ်ခဏလည်းပြောကြတာပေါ့နော်ဟုတ်ကဲ့ဆရာအပင်းတယ်လည်းစောင့်အောင်ခဏစောင့်အောင်ဆိုတော့ဒီခဏပြောကြတယ်လားဟုတ်ကဲ့ဟိုခဏအငြိမရှိရဲ့အနဲ့မှာအခုရုပ်ရှင်နံဖြစ်ဆိုတဲ့ခဏကြတော့ခဏလည်းခဏလည်းသိနေတယ်ဟုတ်ပါလေဆရာအဲ့တော့ခဏငယ်သိကြလို့ဒီလိုပေါ့ဣဒ္ဓစီခြင်းပရိယာငါပြောပါလို့ဒီရဲ့စာရိုးရဲ့နည်းနည်းပါပဲမှတ်နေတဲ့ပုဂ္ဂိုလ်လည်းမှတ်ပေါ်လို့မမှတ်နေတဲ့ပုဂ္ဂိုလ်လည်းမမှတ်နေပေါ့အတေးရဒီတကအတန်ကိုမြည်လျားပြန်ပြင်းနေကြတဲ့ဖတ်ရလေဆိုတော့ကွယ်စာလေးနဲ့ပတ်တယ်နဲ့စာလေးနဲ့ပြတ်တိုင်ကလေးလေးသိချင်းပြောရခြင်းနော်ဟုတ်ကဲ့ဆရာတကယ်ဟာစာနေသိများတယ်ဘယ်လိုနားမလဲဒီလိုကောင်းတဲ့သိတဲ့နေရာနဲ့သိတာပေါ့အဲ့ဒါစာရပတ်တဲ့သဘာဝလေးပြည့်ထားတော့တိုးရုံပိတ်တယ်လည်းမသိဟုတ်လားဟုတ်ကဲ့ဆရာဆက်ရလည်းသိတဲ့ဒီပေါ့ဒါရုပ်နဲ့လည်းဒီကြားမှာဆိုတော့အဲ့ဒီစိတ်တရားဟာဒီမဆက်စတဲ့ရုပ်တရားမင်းတို့ကဖြစ်တဲ့ရုပ်တရားဒီလိုတရားလဲဆိုတော့ဣဒ္ဓကြီးတယ်ဒီလိုကြဖြစ်ပြီးပေါ့နော်ဟုတ်ကဲ့ဆရာဒါခင်ဗျားတို့ရောလို့ခေါ်ဣဒ္ဓခဏဒီခဏသင်ခဏဣဒ္ဓဆိုတာအစဖြစ်တာလေးဒီဆိုတာပြတ်သွားတယ်ဒီကအဲ့ဒီဖြစ်တဲ့ကြားလေးနော်ဟုတ်ကဲ့ဆရာဖြစ်ပြီးပြက်ဒီလိုဒါခင်ဗျားတို့ဟုတ်လားဟုတ်ကဲ့ဆရာအဲ့ဒီခင်ဗျားတို့တဲ့သွားနေတော့ကဖြစ်ပြီးပြက်ဆိုတဲ့စကားမှာခ
ငါပြိတာကြီးတဲ့ကာလာလေးငါထည့်ပြောတာကျန်တယ်တော့အစ်စ်ပြောခေါ်ပါနော်ဟုတ်ကဲ့ပြည့်တယ်ထင်မလားဟုတ်ပါတယ်ဒီတမန်တော်များပြည့်ပြည့်တာပြည့်ပြည့်တာဒါတို့တစ်ခါပြောရကြားတယ်နော်ကြားရတယ်ကြားတော့ပြောတယ်ဒါကစကားလေးတွေဒီကနေ့ပြီးမှပြီးပြီကွာနော်ဟုတ်ကဲ့တစ်စက္ကန့်နဲ့ရက်တန်တစ်ခါတည်းလျှက်တစ်ပြက်လက်တစ်ပြက်ဒါလေးမြတ်တဲ့တော်ဒါတက္ကရာဆိုတာတော့ရက်တန်တစ်ခါတည်းလက်တစ်ပြက်လျှက်တစ်ပြက်နော်ဟုတ်ကဲ့ဒါလေးကိုဥပမာပြအမှန်တမ်းနဲ့ဒါတော့အခုလောကဆံနဲ့လောက်တဲ့နိုင်ရပြတဲ့တစ်စက္ကန့်တော့ညီကြလားညီရပါတယ်ဒီတစ်စက္ကန့်ညီကြရက်တစ်ခါဒါကောင်းပါပြီအခုလည်းဒီစိတ်တရားတွေလိမ့်တာလာတာပြည့်စုံနေတယ်လို့မျိုးချင်းအနှစ်သာရမှာပြည့်စုံနေတယ်မမျိုးလို့ဆိုတဲ့ဒီတွေမမျိုးအောင်ဘယ်လိုပြည့်လဲပြည့်တဲ့တော်ကြီးပြောရမှာတော့အေးပြည့်တဲ့တော်ကတော့ဘယ်လိုပြည့်တယ်လဲတခုချင်းယူတဲ့ပြရတယ်အဖြစ်နိုင်ဘူးဘာလို့အပြည့်ကအင်္ဂါမြန်လုံးလို့ဘယ်ပြည့်ပြည့်တယ်လို့ပြီးတော့ဒါအစိတ်ကိုအပေါင်းလက္ခဏာနဲ့မှတ်ပြီးပြရမှာပဲဥပမာအဖြစ်အပေါင်းလည်းကတော့ဒီလိုမှတစ်စက္ကန့်ချင်းမှတ်နေတယ်ပြောလို့ဖြစ်တယ်ရုပ်တံတစ်ခါဆိုပြောလို့ဖြစ်တယ်တင်မလားဟုတ်ကဲ့ဆရာဒီလက်ပြပြပြောလို့ဖြစ်တယ်လက်ပြပြပြောလို့ဖြစ်တယ်အဲဒီပြောဖြစ်တယ်ဆိုတဲ့အများဆုံးသောခဏလေးလက်ပြပြလက်တံတစ်ခါပြောရတဲ့ဆိုတဲ့ကာလာလေးအကျဉ်းပြည့်ဆိုတဲ့ရုပ်အပြစ်အဟောင်းကြတယ်လေးတော့ဟုတ်ပြီဒါလိုစလုံးရှိရတယ်ဟောဆိုင်ဟုတ်ဘူးဒီငါတော့ရှိရဖြစ်ကြတယ်အေးဟုတ်ရဲ့မမေ့ရတယ်ဒီငါတော့ရှိရနဲ့ဖြစ်ကြတယ်အမိတ်တော့ဟုတ်ကဲ့အပြည့်ဟောင်းကြပါဘယ်မှာဟုတ်ပါတယ်ဆရာတစ်သက်တောက်ဆိုတဲ့ကာလာလေးဒီဆိုရင်ရင်းကြည့်လာမှတစ်သက်တောက်ပြည့်လို့မှရည်ရဖြစ်တယ်ညံလားညံပါလေဆရာညံနေဆိုတော့ညံတဲ့တစ်သက်တောက်ကာလာလေးမှာအဲ့ဒီဖြစ်နေတော့ရုပ်တရားတွေဒီအပြည့်ဟောင်းပြောက်တဲ့လေးတွေပေါ့အလုံးလုံးတရေငါတော့ရှိရဖြစ်တယ်ဆိုတော့အစိမ့်ပေါင်းတစ်သက်တောက်ရဲ့ကာလာလေးအစိမ့်ပေါင်းတရေငါတော့ရှိရဖြစ်တယ်ဆိုစိတ်တာနော်ဟုတ်ကဲ့ဆရာစိတ်တွေဒီကပြောတော်ဒီအခုကျပြတဲ့နိုင်တနာရီမိနစ်နဲ့ပြတဲ့ဘယ်မိနစ်ကြီးမိနစ်60ရှိရအစိမ့်တော့60နော်ဟုတ်ကဲ့ဆရာဒီစိတ်ကတမိနစ်ခေါ်နှစ်စိတ်ကတမိနစ်ခေါ်တယ်ဘာလို့လဲမိနစ်တော့60ရှိတဲ့တနာရီတစ်ခါလာရင်ကအဲ့ဒီမိနစ်ကြီးတကစိတ်ကြတယ်စိတ်က60ရှိတယ်အစိမ့်သုံးခုပြီးတော့စိတ်ကစိတ်ပြရသိပါတယ်တမိနစ်မှာစိတ်ကစိတ်တော့အစိမ့်ကျင်းလိုက်ရ60ရရဒါလည်းစိတ်ကြည့်နော်ဟုတ်ကဲ့စိတ်ကြည့်ဒါလည်းစိတ်ကြည့်တယ်တမိနစ်မှာစက်တိုင်းနဲ့စိတ်အစိမ့်ပေါင်း60ဟုတ်လားဟုတ်ကဲ့ဆရာအဲ့ဒီစက်တိုင်းလေးကတော့စိတ်နေရလားမစိတ်ရတော့စိတ်နေတယ်နော်ဟုတ်ကဲ့ဆရာမစိတ်နေတော့လင်းရဲ့ဒါကြီးလေစိတ်လို့မဖြစ်တော့ဟုတ်လားဟုတ်ကဲ့ဆရာစိတ်လို့မဖြစ်တော့ဒါကြီးညံ့လို့အင်းနဲ့ညံ့တဲ့တစ်စက်ကဆိုတဲ့ကာလာကြီးပြည့်စုံတဲ့အတန်နဲ့ဆက်နေကြတယ်အတန်ကြီးညံ့ပြောရလည်းညံ့လို့ပေါ့နော်ဟုတ်ကဲ့ဆရာအေးဒါအဖြစ်ဖြစ်သုံးတဲ့နာယီမှာစက်ကဆိုတဲ့သဘာဝအညာဆုံးနဲ့ပြောရတော့စိတ်လို့မပြောင်းညံ့နေတယ်ဆိုတဲ့တစ်စက်ကလေးရဲ့အကျဉ်းမှာကာလာလေးတစ်စက်ကဆိုတဲ့ကာလာလေးဒီကနာယီလေးနဲ့တွေ့တယ်မိမိစက်ကနဲ့တွေ့တယ်တစ်စက်ကဆိုတဲ့ကာလာလေးဂရေ9000ရှိရဖြစ်တဲ့အစိတ်လေးကိုသိတယ်ညနေဆိုတော့ဒီကနော်ဟုတ်ကဲ့ဆရာသိပြီလားဒီစိတ်ကပမာဏကြကြည့်ရမဖြစ်တော့သိပြီလားဟုတ်ကဲ့ဆရာသိညံ့နေပေါ့နော်ညံ့လို့ဒီအမှန်ကညံ့နေတာအမှန်ညံ့နေတာဒီတစ်စက်ကဆိုတဲ့ကာလာလေးကိုအစိတ်ပေါင်းပြီးဂရေ9000ရှိရဖြစ်တဲ့စိတ်ကြီးတဏှာကြီးကတော့ဒီလိုဆောက်တဲ့အတက်ပြေးနေစိတ်ရတယ်စစ်နေတော့နော်ဟုတ်ကဲ့ဆရာတနည်းလို့ဆိုရမယ်အမြန်ဆုံးဆိုတဲ့စက်ကောင်နဲ့စိတ်ကြီးအစိမ့်သားဆောက်တဲ့စိတ်တိုင်းဒီစက်ကောင်လေးကတော့ဘယ်နဲ့စိတ်မှစိတ်လို့မရဘာလို့လဲစက်ကောင်လေးဒီကတစ်စက်ကဆိုအမြန်လေးဒါရည်လေရသတဲ့ပြည်မှာပေါ်ရမြဲရုပ်ကျနံကျခန္ဓာကျကြတော့အဲ့ဒီတစ်စက်ကဆိုတဲ့လက်ပြတဲ့လက်ပြတဲ့လက်တံတစ်ခါဆိုတဲ့တစ်စက်ကလေးကိုအစိမ့်သားဂရေ9000ရှိရစစ်တဲ့နဲ့ဆိုလိုက်ဟုတ်ပါရဲ့ဆရာအဲ့ဒီတော့ဇင်နှံပြည့်လို့ဖြစ်နော်ဟုတ်ကဲ့ဆရာဇင်နှံပြည့်လို့ဖြစ်ဇင်လို့တော့ဆက်လိုက်ပြီဒီတော့တော့မှာဂရေ9000ရှိရဖြစ်တယ်ပြည့်သွားတယ်ဆိုရပြည့်အပြည့်ဖြစ်တယ်လည်းဂရေ9000ရှိရဖြစ်တယ်ပြည့်သွားတယ်လည်းဂရေ9000ရှိရဖြစ်တယ်ဘယ်မလားဟုတ်ကဲ့ဆရာဒီအဲ့ဒီဘောလေးကြီးအထုပ်လောက်တောင်ပဲတမန်ညနဲ့တစ်စက်ကလေးမှာအစိတ်ကောင်းဂရေ9000ရှိရဖြစ်တယ်စိတ်လို့တော့ကဒိဋ္ဌာပမာဏကြလို့ကြည့်ရလားမဖြစ်ပါဘူးပြည့်တယ်နော်ဟုတ်ကဲ့ဆရာအပြည့်တွေညံလားညံပါလေဆရာဘယ်ကောင်းကောင်းပြီဒီတစ်သက်ရဲ့အပြည့်မှာအပြည့်ပြည့်တဲ့အစပိုင်းဒီခရီး9000ရှိရဖြစ်တယ်ပြည့်ထားတော့တစ်သက်ပြည့်သွားတဲ့အစက်ကလေးဒီမှာပြကြလှကြမရှိအောင်အမတန်ပြင်နေတဲ့ပြည့်ပြည့်နေတယ်ဆိုတော့
မပြည့်သေးတဲ့မြဲနေတယ်ဆိုတော့မိစ္ဆာလက္ခဏာမိစ္ဆာသဘောနဲ့ကြားရပြီလားမရပါဘူးမရသိကြတာပေါ့ဟုတ်ကဲ့အဲ့ဒါကမိစ္ဆာသာရနော်ဟုတ်ကဲ့မိစ္ဆာသာရဒိယသာရအတ္တသာရဝိဟိနမိစ္ဆာရလေဝမိစ္ဆာသာရဒိယသာရအတ္တသာရဝိဟိနမိစ္ဆာခေါ်ထားတဲ့သာရမရှိခြင်းဒိယခေါ်ထားတဲ့သာရမရှိခြင်းအတ္တခေါ်ထားတဲ့သာရမရှိခြင်း၎င်းသာရပြင်းပြင်းမှလုံးဝကျိုးစိတ်ပြီးအဖြစ်တဲ့မိစ္ဆာရလေဝခိုင်မာတဲ့အနှစ်သာရမရှိတဲ့တရားကြီးဒါလည်းပိဋကမိစ္ဆာကြီးခိုင်မာတဲ့အဖြစ်သာရတည်ရမပြောအောင်အားကြည့်ပေါ့ဘာမှမပြောအောင်ဒီဘာမှမရှိဘူးဆိုတာမှတ်နော်ဟုတ်ကဲ့ဒါသိရှိရဲ့တော်ရသေးမှပြရတဲ့ဒီတရားကြီးနော်ဟုတ်ကဲ့ဒီတရားကြီးပြည့်ပြည့်နဲ့တွားနေတယ်ဒါတော့သူ့ကြည့်ပြီးတော့ဒီလိုမှလည်းမြင်နေတယ်လေဘယ်မှပြက်ထားတယ်မြင်လာလားနော်ဟုတ်ကဲ့ငါအချိန်ကလူကြတစ်ခါနေပြီလေဒီတတ်တော်ရဲ့တဏ္ဍာစိတ်ကိုယုံကြပြီးရတ္တတခအကျင့်မှာဂရေနာအကျင့်ဖြစ်တဲ့တကယ်ပြည့်နေတယ်လို့အပြေဟောင်းကိုကြောင်းတယ်မမြဲဘူးလို့အနိစ္စပြတယ်ဘုရားစကားတော့ရုပ်ရုပ်မှာလေဒါကြီးတော့ပြစ်တာလေးတစ်ခုလေးရတယ်လေးပါငါပြောဒါလေးလို့ဆိုဒီလိုပြည့်လို့မှန်လို့ရှိရဲ့တဲ့ပြည့်တယ်ပြည့်ပြီးပြောကြမှာအမေကငါချက်တော့လို့ပါပြည့်တယ်ပြည့်ပြီးကြားရမှာတဲ့လေးရတယ်လေးလားကျွန်တော်တို့ငယ်စဉ်ကဖိုးနေအောင်ဖိုးထားတဲ့လူပြောက်ဟုတ်လားဟုတ်ကဲ့ဆရာစဖိုးပြီးတော့ဆရာစအခုနှစ်ပေါင်းလေးနဲ့ဆက်ဆက်အပြည့်လေးနဲ့ဆက်ဆက်ရှိလို့ဒီဖိုးနေအောင်ပြတ်သွားပါပြီတဲ့တစ်သက်တည်းအတွင်းမှာဂရေငါးတော့ရှိရစစ်စစ်တော့အပြေဟောင်းကိုကြားနေရင်စပြစ်လာတဲ့အချိန်ကစမရမနာနဲ့အပြေဟောင်းကိုကြားနေရဆိုလို့ရှိရင်တဲ့ငယ်စဉ်ကဖေးထားတဲ့ဖိုးနေအောင်ကိုရှိရအောင်မလားတဲ့နော်ဟုတ်ကဲ့ဆရာတဲ့ပြီလားမဖြေတော့ပါဘူးဟိုရမနေ့ကငနီးသေးရတယ်မနေ့ကငနီးသေးတော့ကမဲ့သေးတယ်ကောင်းဟမ်ငနီးသေးကမဲ့သေးတယ်ကောင်းပါဟုတ်သေးမလားကြလို့ရုပ်ကြီးမကြောက်လို့ဘာရရခဏရဟောလောက်ကြဒီလိုတော့ဒီကဘုရားဖြစ်တယ်ဝိသုဒ္ဓဥရိယဝိညာဉ်ဆိုတော့ဟုတ်ကဲ့ဆရာခန္ဓာဆက်လို့ကြောက်ကြတယ်ကြောက်ကြပါလေမင်းကငါတို့ကိုနားလဲနားလဲမဒီကလည်းမှတ်ပြီမှတ်ရရတယ်မင်းပြောကောင်းပါလို့ဆိုဟုတ်လားမှတ်ရရတယ်ဆရာပြောကြဒီကိုယ်တော်ကြီးကခန္ဓာဆက်ကနေယူကြတာပါမဟုတ်ပါဘူးဆရာဥရိယဝိတ္တိဖြစ်မလားဟုတ်ပါတယ်ဆရာအဲ့ဒါကပိတ်တိုင်းနဲ့ပြီလားပြေးပါတယ်ဆရာဒီပိတ်တိုင်းတော်သွားနေတဲ့အရင်ကလေးတွေဆိုတဲ့သဘာဝခန္ဓာငါးမှာဒီပရမတ်ရုပ်ကိုရုပ်တော်အရင်တော်လေးအရင်တော်လေးဆိုတာနေပါလေဆရာသူရရဲ့ဣဇာရဲ့ကာမဂုဏ်အာရုံမရိယာကလေးလေးထည့်ပါဟုတ်ပြီမှန်လို့ရတယ်ကာစိတ်ဣရိအာရအကြောင်းလေးနဲ့ဖြစ်နေရုပ်ရလေးလေးနော်ဟုတ်ကဲ့ဆရာဒီစိတ်ကတော့အလေးလေးတွားနေတွားတယ်မလားတွားနေပါလေဒီတွားနေတော့ကဒီဣရိဇာစိတ်သားကြီးရဲ့တဏှီပြီးတဲ့စိတ်သားကြီးမှာခြေထားတဲ့အခုနပြောတဲ့ဒီအရဘောမှာနှင်းကောင်ထိုးတဲ့သဘာဝပြတ်ကောင်းပါလားမပြတ်ကောင်းပါဘူးဒီဥရိယရင်ပြတ်မှာပြတ်မှာပေါ့ဟုတ်ကဲ့ဆရာဒါတော့မှပြတ်မှာပေါ့နော်ဟုတ်ကဲ့ဆရာဒီဒါဣဇာရုပ်ပေါ်မှာဖြစ်နေတဲ့သဘာဝနော်ဟုတ်ကဲ့ဆရာခန္ဓာငါးပါးပြတ်တယ်လို့ပြောကြတယ်ဟောတဲ့ခန္ဓာငါးပါးနဲ့ပိုင်းတယ်ဒီဘက်ခန္ဓာပြတ်လို့ပြတ်ပြီးတာဒီထိုးနေတယ်ဘာဆိုင်လဲဘာမှမဆိုင်ပါဘူးဘာမှဆိုင်ထိုးနေတော့ပြတ်ရှင်းရတာဘူးဒါအခုကမင်းညာငါကြတယ်မောင်ဒီအလောင်းကောင်လေလို့ကျိုင်းကြတဲ့အလောင်းကောင်နဲ့အပြီးရဲ့နော်ဟုတ်ကဲ့ဆရာဒီဥရိယရုပ်တိတ်ရုပ်ခဲဆိုတဲ့အလောင်းကောင်ကြီးမှာသေးတာတဲ့သေးနေကြောင်ပြီးဒီကနေ့မေးတာတော့အမှန်ကတော့အခြေတန်ပြီးဒီဘက်ခန္ဓာခေါ်တဲ့ရုပ်တရားကြီးကြီးရတ္တတခအတွင်းမှာဂရေငါးတော့ရှိရစစ်ကျေကျော်လို့တကယ်ပြည့်နေမှလို့ရှိအပြေဟောင်းတောင်းလို့ရှိရင်ငယ်ချင်းကထိုးတာထိုးမယောင်ကြတယ်ဒါနဲ့ဒီကတော့ဖြစ်စားရှိနေတယ်ဆိုတော့ဒီဥရိယရုပ်ကမှာပြည့်နေတဲ့သဘာဝကြီးကတိုင်နေတာနော်ဟုတ်ကဲ့ဆရာဒီတော့ဒီကနေ့ဆင်းဖြေပြပါတယ်လက်တော့ပြည့်နေတကယ်ပြည့်တယ်ဆိုတော့ရုပ်ကနံပြည့်ခဏငယ်လုံးကျနဲ့စက်ကပြည့်နေတဲ့အပြည့်ကဒီရုပ်ခေါ်တာမဟုတ်ဘူးဒါဣဇာယုတ်နော်ဟုတ်ကဲ့ဆရာဣဇာယုတ်ပရမတ်အလျားပြည့်ပြည့်နေတဲ့ဥပ္ပသီးရင်းဆိုတဲ့ခဏငယ်လုံးကျနဲ့တကယ်ပြည့်နေတဲ့ရုပ်ကဘုရားပြောတာဟောဒါဒီရုပ်ကဘယ်လိုပြည့်တယ်လဲလို့မေးရောမနေ့ကငါသိပြထားတဲ့သဘာဝဟုတ်လားဟုတ်ကဲ့ဆရာမိတ်မိတ်ပြကြည့်လေမိတ်မိတ်ပြကြည့်ဝမ်းတော်ဝမ်းသာဆိုတဲ့စိတ်ကလေးဖြစ်လာတဲ့ကမိမိကဒီသိုးနေတာသိုးရတယ်ဒါသိရလို့ဟုတ်ပါလေအဲ့ဒီသိုးနေရဆိုတဲ့အမီယာလေးကဒါသိရလို့ဟုတ်လားဟုတ်ပါလေဆရာအဲ့ဒီရုပ်ကြီးကဒီရုပ်ကြီးကလည်းရုပ်ကိုကြီးမကတ်ဘူးမကတ်ပါဘူးရုပ်ကိုကြီးကဒီကတ်ကနေတော့ပြေးရနေတယ်ဆိုဒီသိုးနေရုပ်ကြီးကဆက်ရအောင်လားမရပါဘူး
我记得叫了，哦，你这个跟你这个现在是他的，所有人呢已经多了，好个啊，你这个的，我们本来这个是叫了，这个是叫了，叫完了，这个我明白吧？明白了，是的，现在是这样的，好个啊，多了就来了，明年呢，是要收入，那么收入呢？哎，收入的没有不是啦，好吧的，收入的现在呢，你不要干净了，没有啊，那是啊，好个，没有的，没有了，没有的可。哦，谁说的这就叫过的呢？对呀，正是那么谁说的？没有叫讲的，对吧？好个是，应该这个人来考你的，干了这个人来考你的，了这个人来考你的，这个没有在乎啦，好吧是。咱这人你被家里人了，说到这里，哎呀，没有管的，那真的，对吧？是，没有管的，好个是，还有把那这个，你把那这些的，这些的人个，看看他这个这样的，那个不是那个，一把提点的，人呢的，看到真的说你的。看那个人家的多少的国家，说那个好啦，那好个是，他说没有这个有对他讲起也真的没人没，我们没啥大呀，家样的，呀，没有，啊，这个没有那个，这个一个是看那个人家的这个天气，我这样做出来这个就越当的啥地方，这个俺要写这的这个对不对？学吧的。这个这个呢，没下出来，没有的，那别说没有的，那个下来的，没有，那好个是，大家没下来了，只下来了，没有那个人的没有的出来，没把它下来，没有，来一个，好个是，还有刚才几点钟呢？你要这个说，你要就看有的，没把它下来，没有，大家今天这个不能那个，在带下去加入的，一毛可能，现在对的没下来了，对呀，你当地没下来了，只下来了。Adaptara, we hena, Nidara Miwa Hoda. Ina Pino, you look at you carry Nidara Miwa. Kainado, a Nidara, Yusiko, Idalian D. What I want to get along with you. Nina knew that Tina Tinida, and Tangira Hidara Party. Here, Monsieur, see you. You may be Ridandi. You don't have your father, Kedana, Izadana, Amatil, the Jadiadia. 没下来了，只下来了，阿达来了，为的呢？没下考的，没来了，没往没时间；只下考的，没来了，没往没时间；阿达考的，没来了，没往没时间。这没知道谁没去为的呢？来了，没有嘛？就手机那个好讲，没来了，没有。开业的没来了，没有，就手机是，我讲没关系，啊，好个是，大家想要不？没有。你们对呀，对呀，那是，你们那地，他那有的对的，对的那个，啊，这样你看那对的呢，下午的这样的，这里边你看这里，有些是他考的，那些是他考的，也讲他就现在考的，啊，好个是，这这呢，心里讲，你这这个就这样，这这个心里呢，这个这个的问，这么说他的米的啊，像米的啊。就是那个离岸也是你的，这这零零的，零零的，这零零的，大家这那个零零的，他说那四个哪里没有？你没有，这对的，这零下去的，你没有的，对，零零的，哦，这个这样的，对吧？我说，俺们家那个这是的，这样的，这样的，这样的，这个这个，咱们讲，年龄么大，年龄二几多。啊，这女工的呀，那真的真的，不能理解啊！他们家年里的这些听了，有的一个时间的，可能要为了什么叫短的这样，有点意啊，这是的，一百听的真正啊，他们家年龄啊，这个，当地大了，给他讲来的，有的嘞，好讲的，真的好的，家里的，这个里的，家里的，当地，大了，这样啊，好个是。哦，把他们这个人啊，一旦提前就戒断，那个人啊，一旦就下去了，把他们戒断的人呢，那直接就起来的人，把他们人的直接人呢，起来的家里南地的高里的大了，这是家里，这另外也是银行家找的经验啊，好个是。大家他们年龄了，大家一旦现在pension这一家起来。有行里，有当的看起来，当然另外的当然里一点，有行讲的内容决定，另外的，只要这些个讲的没下来了，没往西，只要来了没往西，阿达来了没往西，大家没来了没让，
ဒါကကြားတာဖြစ်တယ်မူဒီဒီကခဏလေးနဲ့ခဏတင်းနဲ့ခဏတင်းပါတဲ့ခဏလေးနဲ့ခဏဒီကခဏကဒီနည်းနဲ့ဒီရဲ့ဒီနဲ့ခဏကဒီကိုနဲ့ဒီရဲ့ဒီနဲ့ခဏကတန်ရနဲ့ဒီရဲ့သင်္ခါရခန္ဓာကမပြောရနဲ့ဒီရဲ့ဝိညာဉ်နဲ့ခန္ဓာကညှက်နဲ့ဒီရဲ့ဒီကတဲ့ဆိုင်ကိုကြည့်လိုက်ဒီလိုဒီလိုတရားအားကြီးတော့ဥပမာလေးတွေပြောသွားဒီကခန္ဓာကြီးနဲ့ဒီရဲ့ဆိုတော့ပုံစံကြီးနဲ့ဒီရတယ်ဝိညာဉ်ခန္ဓာကဒီကိုနဲ့ဒီရဲ့ဆိုတော့ပုံစံကြီးဒီရတယ်